မြန်မာပြည်မှာလူတွေသိမ့်မသိကြသေးတဲ့ NDA များပြီးစွန့်စားရတဲ့အာကစားနီတစ်ခုရှိပါတယ်။ဒါကတော့စောက်တောင်တွေကိုခက်ခက်ခဲခဲတွေ့တက်ရတဲ့အာကစားနီပါ။ဒီတစ်ပတ်ခေတ်ပြိုင်ကောက်ကြောင်းအစီအစဉ်မှာတော့2020အိုလံပစ်ပြိုင်ပွဲမှာမြန်မာလူငယ်တွေစောက်တောင်တဲ့အာကစားနီနဲ့တွားရောက်ရှင်ပြိုင်နိုင်ဖို့အရေးကြိုးစားနေတဲ့တောင်တက်အာကစားနီပြတယောက်အကြောင်းကိုခေတ်ပြိုင်ကောက်ကြောင်းအစီအစဉ်ကထုတ်လင်းပေးပါမယ်။ဆမ်မွန်အောင်ကတင်ဆက်ပေးထားပါတယ်ရှင်။စနေတလုံးနေအားလည်းရတီမှာသူတို့ဝါသနာပါရာတောင်တက်အာကစားနီလေ့ကျင့်ဖို့ကံတော်ကြီးကိုသူတို့ရောက်နေကြတယ်တောင်တက်ဖို့တငယ်ချင်းနေကြတဲ့ဒိုးလုံးလို့လူသိများတဲ့ကိုညီညီအောင်ဟာလူငယ်တောင်တက်သမားတွေကိုနှိပြလုပ်ပေးနေတယ်ဒီမှာကျွန်တော်ရဲ့ safety ကဒီ first ပဲ။အဲ့တော့ Apple bag နဲ့ဒီ door sensor နဲ့ခေါင်းနဲ့အဲ့ဒါကိုဒီကြီးကြီးမဖောအောင်ဒီလိုမျိုး challenge တောင်တက်အသင်းဝင်ဖြစ်ခဲ့တဲ့ကိုတော်လုံးတရားအခုတော့သူတကယ်ဝါသနာပါတဲ့ကြောက်တောင်တက်နေတွေကိုအများသိအောင်အစွမ်းကုန်စူးစမ်းပေးနေတယ်ဒီတာမန်လူတခြားတောင်တက်အာသာဝါသနာရှင်မဟုတ်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီအားဟာရည်စရာကြီးပေါ့ဒီလောက်ဒီတိုင်းလမ်းလျှောက်ခုန်တက်သွားရင်တော့ရရဲ့အတုံးလေးတွေဘာကြောင့်အပင်မန်းခံပြီးတော့အောက်ကဖော့တွေခံပြီးတော့ဒီလိုဖက်တွယ်နေကြသလဲဆိုတာကတော့တို့တို့ဟာတာဖြစ်ရင်ဖြစ်နေမှာပေါ့ဒါပေမဲ့ဒီအားတွေကိုကျွန်တော်တို့ကပတ်ဝန်းကျင်ကမြည်လို့ပင်ဘယ်လိုပဲမြင်မြင်ပေါ့ကျွန်တော်တို့ဒီဟာတွေကိုကျွန်တော်စနစ်တကျတက်နိုင်ဆုံးစနစ်တကျဖြစ်အောင်နဲ့လုပ်နေတယ်အဲ့ခါကျတော့လောလောဆယ်အချိန်ထိမှာတော့ပို့ပြီးတော့စိတ်ဝင်စားမှုတွေမြင့်တက်လာတာမျိုးပဲတွေ့ရပါတယ်ရန်ကုန်မြို့ကြီးမှာကြောက်တောင်တက်ဖို့နေရာတွေရှားနေတဲ့အတွက်အခုလိုအများပြည်သူအပန်းပြေပန်းချန်တွေမှာသူတို့လေ့ကျင့်ခန်းလုပ်နေရတာပါခြေကောင်းနဲ့တက်မယ်ပုံမှန်တက်လို့လေဟုတ်ဟုတ်ဟဲ့ကျောင်းမြေကျောင်းဒီပေါ်ဒီနားဆက်ကျောင်းချောင်းကန်တော်ကြီးရဲ့အလှဆင်ထားတဲ့ကြောက်တုံးအသေးလေးမှာဒီကြောက်မှာကန်ရတဲ့အထီတွေရဲ့အရသာစာမတူတော့အဲ့အဲခံစားမှုလည်းရတော့အောက်တော့တကယ် bouldering trip ကြီးသွားတက်လို့ဆလင်းငါးပဲမြင်တဲ့ကြောက်တုံးကြီးသွားတက်လို့ရှင်လေသူတို့တွေအဲဒီစိတ်ပိုင်းဆိုင်ရာရောနီးစနစ်ပိုင်းရောခန္ဓာကိုယ်လက်တွေရောဟိုကြိုပြီးတော့သူတို့ဟိုအတွေ့အကြုံရှိနေအောင်ဟောနော်အဓိကကတော့ safety ကိုအဓိကစောင်းပေးပြီးတော့ကျွန်တော်တို့လုပ်တာပေါ့ဒါပေမဲ့တစ်ချိန်တည်းမှာပဲဟိုအားလုံးလဲပျော်ဖို့လဲလိုတာဟုတ်ငယ်စဉ်ကတည်းကဂျပန်စကားပြောစစ်တူရင်ကစားတော့ကျောင်းဝင်ခဲ့တဲ့ကိုတော်လွန်တယောက်မိသားစုနဲ့ဖျားဖို့ခီးထွင်ရင်ခီးသွားတာနဲ့တောင်တက်တာကိုစတင်ဝါသနာပါခဲ့တယ်သူ့အသက်18နှစ်အရွယ်တက္ကသိုလ်ကျောင်းတက်ချိန်မှာတော့ခြေလင်းနဲ့တောင်တက်အသင်းဝင်ပြီးတောင်တက်ခီးတွေမှာစတင်လိုက်ပါခဲ့တယ်မြန်မာနိုင်ငံကနာမည်ကျော်ရှီခဲတောင်တွေနဲ့တက်ရခက်ခဲတဲ့တောင်တွေအများပြားတက်ရောက်ခဲ့ဘူးတာပေါ့တောင်တသမားတယောက်ဖြစ်အတော်မိုးဝမ်းကြောင်းမှုသာသူဆန္ဒရှိခဲ့ပေမဲ့ဘဝအတွက်ဒူဘိုင်းနိုင်ငံကိုသူအလုလုဖို့ထွက်ခွာသွားခဲ့ရတယ်အဲ့ဒီမှာအလုပ်လုပ်ရင်သူ့အတွက်တောင်တက်အကစားရုံမှာအချိန်ပိုင်းအဖြစ်လုပ်ကန်ခွင့်ရခဲ့ပြန်တယ်။ညနေပိုင်းအချိန်လေးတိုင်းအကစားရုံမှာကြောက်တောင်တက်နီးစနစ်နဲ့စနစ်တကျလေ့လာထိတွေ့ခွင့်ရခဲ့တယ်။
ไอ้มีสนิทใบมาอ้ายยี่ย่อโตดละอะไรเนี่ย climbing movement นี่มาอย่างน้อยสมมุติว่าอะไรเนี่ยยันนี่อ้ายสะแท้อ่ะคนเอาเทรดดาวอยู่เนาะนี้สนิทแมนซงเนี่ยที่ยาวซงตะแกยะละပြေတခါတလေပြန်လာတဲ့အချိန်မှာလဲကြောက်တောင်တန်ဝါသနာပါသူနိုင်ငံသားတွေနဲ့ကြောက်တောင်တွေလိုက်တက်ခဲ့တယ်အနေရှိတဲ့အကစားအဖြစ်ကြောက်တောင်တက်တာကိုကန့်ကွက်မှုတွေရှိခဲ့တာပေါ့သူတို့တွားရောက်လေ့ကျင့်တဲ့နေရာတွေကိုတားမြစ်ပိတ်ပင်မှုတွေရှိခဲ့တာနဲ့ကြုံရပြန်တယ်ကျွန်တော်တို့ကိုယ်တိုင်လည်းတေချာလေးလာပြီးတော့ဒီပြည်တွင်းတွေ့ကြုံရနိုင်ငံများတွေ့ကြုံပြီးတော့တင်တန်းနေလည်းဟိုတေချာတက်ပြီးရဲ့ခါကြတော့ဒီလိုလုံနေရဖြစ်တဲ့အတွက်အတက်နိုင်ဆုံးအန်ဒီအနည်းဆုံးဖြစ်အောင်လုပ်ကြရဲအမ်ပြီးရဲ့ခါကြတော့ဒီဟာလုံချင်းအပြင်လည်းကျွန်တော်တို့ကအတူတူရနိုင်တယ်ဆိုတာတေချာပြောပြရဲခါကြတော့မှသူတို့ပြေးပြေးနဲ့လက်ခံတာပေါ့နော်ပထမဆုံးအဲ့ဒီရေကုန်တောင်းမှာဆိုရှင်ရဲ့လိုမျိုးပေါ့အဲအဲ့ဒီ GR ချွေမျိုးပါတော့အာဒီဟာအနေအများကြီးပေါ့မတက်စီခြင်းဘာညာလို့ပြောရမျိုးလည်းရှိပါတယ်ခုနှစ်မှာမြန်မာနိုင်ငံကပထမဆုံးတက်ရောက်တဲ့အေရက်တောင်တက်သမား၃ယောက်အဖွဲ့မှာသူတယောက်ပါအဝင်ပေါ့ကျမရဲ့အခြေအနေကြောင့်တောင်ထိပ်ထိသူမတက်ရောက်နိုင်ခဲ့ပေမဲ့တောင်တက်သမိုင်းမှတ်တိုင်ဖြစ်ခဲ့တယ်ဟိုရေယိုခရိုက်တွေပါဟိုအားနေပါနေမြန်မာနိုင်ငံမှာတောင်တက်သမားတယောက်အနေနဲ့ပဲအသက်မွေးဝမ်းကြောင်းပြုဖို့မဖြစ်နိုင်ပေမဲ့သူ့အိမ်မက်တစ်ခုဖြစ်တဲ့ client on clock အမည်နဲ့တောင်တက်အင်္ဂစားယုံတစ်ခုဖွင့်ခဲ့တယ်ဟုတ်ရဲ့ဒီအနေဆိုလို့ရှိရင်ဒီ indoor climbing လုံးမငါတို့လေ့ကျင့်မှဖြစ်တော့မကြံကုန်မှလိုအပ်ချက်တခုရှိနေပြီ။အခါကျတော့ဒီ indoor climbing ဒီနယ်ရန်အတူတွေစောက်တယ်ပြီးရတဲ့အခါကျတော့ဒီမှာ climbing ဟိုလက်ကင်ဖူးတွေအကြီးအသေးအဲလက်ဖျားလေးနဲ့ကင်တာအကြီးကြီးကင်တာအဲ့လိုမျိုးပုံစံမျိုးစုံအဲ့ဟာတွေဘလို့နိုင်ငံတကာမှာဘလို့စနစ်တွေနဲ့လုပ်နေတယ်ပြီးရတဲ့အခါကျတော့သူတို့ရဲ့အခက်အခဲအဲlevel grading system ဘလို့ရှိရပြီးရကြတာ root setting diary setting ဘလို့လုပ်တယ် safe ဖြစ်အောင် safety ဘလို့လုပ်တယ်အဲ့ဟာတွေဟိုဟိုအားလုံးလိုက်ပြီးတော့ဟိုနှိရှိလာတာတေချာလေးလာဒါပေမဲ့အားကစားရုံကိုလာရောက်လေ့ကျင့်သူအများစုကမြန်မာနိုင်ငံမှာလာရောက်အလုပ်လုပ်ကင်နေတဲ့နိုင်ငံသားတွေပဲဖြစ်နေပါသေးတယ်ဝိဇ္ဇာဦးရဲ့နေမှာ climbing မြန်မာကလေးငယ်တွေနဲ့လူငယ်တွေတောင်တက်လေ့ကျင့်ဖို့နေရာတစ်ခုဖြစ်လာဖို့သူကြိုးပမ်းနေစေပါ Nice လာမယ့်2020အိုလံပစ်မှာတောင်တက်အင်္ဂစားနည်းနဲ့မြန်မာတွေဝင်ရောက်ရှင်ပြိုင်နိုင်ဖို့သူနီးပြအဖြစ်လေ့ကျင့်ပေးဖို့စိတ်အားထက်သန်နေစေပါအနေရရှိတဲ့အင်္ဂစားအဖြစ်သတ်မှတ်ခံနေရတဲ့ကြောက်တောင်တက်အင်္ဂစားကိုအိုလံပစ်ပြိုင်ပွဲတွေမှာမြန်မာကိုစားပြုပါဝင်ရှင်ပြိုင်သူတွေရှိလာဖို့သူ့ရည်မှန်းချက်အတိုင်းသူပြောပြောကြီးဖျက်သန်းနေပါတော့တယ်နာဂန်နေရတွေမှာလည်းမတက်ရောက်နိုင်သေးတဲ့တောင်တွေဆက်တက်ရင်တောင်တက်သမားစစ်စစ်တယောက်အဖြစ်ဘဝကိုဖြစ်သန်းသွားဖို့သ
ူဆုံးဖြတ်ထားတယ်။အနေအများပြီးခက်ခဲကြတဲ့အားကစားနည်းနဲ့အတူဝါသနာပါရကိုထက်သန်တဲ့စိတ်ဓာတ်နဲ့ဇွဲလုံးလဝိရိယတွေအားစိုက်ထုတ်ပြီးကျိုးစားနေတဲ့ကိုဒိုးလုံးလို့ခေါ်တဲ့ကိုညီညီအောင်ရဲ့ဘဝကောက်ချောင်းကိုကျွန်တော်တို့ရှုစားခဲ့ရတာပါရှင်။ဒီလိုထူးခြားတဲ့ဘဝကောက်ချောင်းတွေလေးစားစရာဆွေးလုံးလောင်းဝရိယနဲ့ကျိုးစားနေသူတွေအကြောင်းကိုခေတ်ပြိုင်ကောက်ချောင်းအစီအစဉ်ကထုတ်လင်းပေးနေပါတယ်ရှင်။ဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းမှာအသစ်ထုတ်လင်းပြီးတနင်္လာနေ့တွေမှာတော့ပြန်လည်ထုတ်လင်းပေးနေပါတယ်ရှင်။ထုတ်လင်းပြီးသားအစီအစဉ်တွေကိုပြန်လည်လို့ကြည့်ရှုခြင်းနဲ့ဆိုရင်တော့ခေတ်ပြိုင်ကောက်ချောင်း Facebook မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကျမကတော့အင်မီဆန်ပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။